สัมมาวาจาสัมมากัมมันตะไอ้อันนี้ชั่วชั่วไปแต่แค่อ่ะสมมุติสึกะเชิญสึกะเชิญมุหะปฏิฆาตะโมหะเนี่ยโทสะโมหะคือโทสะအတ္တမဝါစာတမကမ္မန္တတမအာဇဝသောသောပဲမဆိုလို့ရှင်ဆဲကျင်တယ်ဒေါတာကဘာပါဒရှိတယ်လေဝင်းထဲမှာဟုတ်ကလားမနောကံမနောကံအဲဆဲကျင်တယ်သူကတော့ညိုးတယ်ဆဲကျင်တယ်ဆိုညိုးလို့ပေါ့ဒေါတာအိတ္တမစ္စရိယယူစုလို့တောင်းကြောင်းလို့ဝန်တော်လို့အဲဒေါတာအိတ္တမစ္စရိယကုတ်ကုတ်စဒီကောင်ငါဘာဖြစ်မှာလဲ။ညာဖြစ်လာလို့အဲ့ဒီလိုစိတ်ကဖြစ်တာအဲဒေါသမောဟပฏิฆာတာတဲ့မောဟရဲ့ပฏิฆာရဲ့ဒေါသရဲ့မောဟပฏิฆာတာတဲ့ဒီကုံလုံးလာဝိစိတ်အဲမောမူမောဟတွေဒေါသတွေအစရှိတဲ့လှိုင်းတဘိုးရှိတဲ့တန်ဖျာကြီးကိုမကောလုံပင်နာမက်ကင်ဒူတော့ပေါင်းပြန်လေရှင်းတော့စာတွေစာတွေအဲ့ဒါမလောက်တတ်ဘူးမလောက်တတ်တော့သူ့ဒါသူ့ဟာသူတန်းဖြစ်နေတာပဲအခုသမဝါစာသမကမ္မန္တစာမက်ကင်ဆိုပွားရတယ်ပွားရတဲ့ဟာကိုပွားပြီမပွားဘဲနေရင်သူ့ပြစ်ထားတယ်ကို့ပြစ်ထားတယ်ပေါ့သမဝါစာဆိုတော့ဝစီတုဇ္ဇယမရှိတော့ဘူးဝစီတုဇ္ဇယမရှိတော့အနာဂမ်ဝစီတုဇ္ဇယမရှိဘူးသောတပံမှာလိမ့်ပြောတဲ့ဝစီတုဇ္ဇယမရှိဘူးအနာဂမ်မှာဆဲတာမရှိဘူးဂုံးတိုက်တာမရှိဘူးဝစီကံလေးတာกว่ากูเหงก้องเลยเออวจีกังกว่ากูตีเลยวจีกังแช่จริงเลยอาจารย์ถั่วจริงเลยกงไก่จริงเลยยูซูจริงเลยวนโตจริงเลยดอซาโซซังดอซาเอตาเอตามุชริยะมุชริยะกุกุสะกุกุสะเออดอสะตุงเลโดเออตัมมาวาสาตัมมากัมมันตะเนี่ยซ้อไปไล่ตัวฮ้อเอ้าล่ะนี่ไม่ใช่หรอกหึกะล่ะเออครูใส่มุหะปฏิฆาตาโมหะเนี่ยไอ้โทสะเนี่ยအဲ့လှိုင်းတဘိုးတွေရှိတယ်တဲ့အဲ့တန်နေရာကြီးရောဩဃထဲမှာပေါ့အဲ့ကိုဝင်းထဲမှာကိုရှိတာကိုဝင်းထဲကလည်းတန်နေရာပဲကိုဝင်းထဲတော့ကိုကောင်းနေပေါ့ကိုစိတ်แท้သောတာအိတ်တာမစ္စရိယကုက္ကုစသောတာစိတ်ဆိုးပြီဆိုရင်အဲ့ဒါလေးလေးလုံးပါသွားတယ်သောတာရဲ့စိတ်ဆိုးတဲ့အိတ်တာညူစုတဲ့သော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 အိတ်တာမစ္စရိယကဝန်တော်တဲ့အိတ်တာကညူစုတဲ့မတရားစူပေါင်းစူအောင်စူအောင်သဘောမကျဘူးအဲ့ဒါပြပါတာဝင်းနဲ့ကိုယ်ပါစက်ထဲထဲမှာတန်ဖျာကြီးကဖြစ်နေတယ်တန်ကြာစွာသူကမဟုတ်ဘူးကိုပါဇာကြီးထဲမှာတန်ကြာလဲနေအဲ့ဒါကိုပါဇာကြီးထဲမှာကိုပါဇာကြီးထဲမှာတန်ကြာလဲနေဖြည်းဆိုပေးကိုစွာအဲ့ဒါကြီးထဲမှာပါဇာကြီးထဲမှာတန်ကြာလဲနေတယ်စောကြည့်စမ်းကိုပါဇာကြီးထဲမှာတန်ကြာလဲနေဘယ်နှခုတော့ကိုယ်ဆိုတာကိုယ့်ဟာကိုယ်ကြီးအတ္တကြီးပေါ့ကိုယ့်ဟာကိုယ်ဒီကဒီကဗဇာကြီးထဲမှာသိုးနေတာကအနတ္တကြီးလက်မြလား
ง่าบ่มามีย้วยซั่วหอกะล่ะนี่กะมาอยู่ดีโหลใส่มั้ยซิดีโหลมั้ยโหโหมาปิ๊ดโหลพระญาติอ่ะบรรพพระญาติรองเอลุสาเสียอะเรยียาแล้วก็เนี่ยหุบแล้วหุบแต่มันแล้วมันเนี่ยหมอบล่ะพี่ก็เตะแล้วเตะแล้วแต่ว่าตัมมาวาสาลุဆိုแล้วไอ้นี่โกปิยาจีอ่ะไปแล้วเป็ดตัวแล้วငြိမ်းချတော့ဝစီတုဆိုင်တဲ့ငြိမ်းသွားတယ်မို့လားအဲဝစီတုဆိုင်တဲ့ဆိုတော့ဘာဘာကံတော့ဝစီကံအောင်မှာတော့ဒီလိုအမတ်မထင်မဲ့အမတ်မထင်တဲ့အမတ်မထင်တဲ့ဆိုတာအဝိဇ္ဇာပဲအမတ်မထင်ပြောလိုက်တာပြောမိဆိုမိပြောမိဆိုမိဆိုတော့ဘာတော့ဝစီကံလူတဲ့လူတဲ့မှာလူတဲ့မှာလူတဲ့မှာလူထဲမှာနိဗ္ဗာန်ရှိနေတယ်။ဟုတ်ကလား။တမ္မဝါစာလေတမ္မဝါစာဘုရုစကားကောင်းလူမရှိပဲနဲ့လူစကားပြောကောင်းပြောပါ။ဒီကလဆိုင်ကြီးသွားစကားကောင်းကောင်းပြောလို့ရသလား။ရပါဘူး။အဲ့လိုရှိမရှိစေဘူး။ဆရာပြောမရှိစေတော့အဲ့လိုဒီတိုင်းမှန်။စေတိတိုင်အောင်ဖြစ်သွားတယ်။ဇူအောင်ဇူအောင်သောဇံသောဇံဘယ်သူကဖြစ်တာတော့ဟောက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 ောရှင်အောင်ဇူအောင်ပွတ်စီပွတ်စီရွတ်စီရွတ်စီမဖြစ်ဘူးလားဖြစ်ပါတယ်ဘယ်ကဖြစ်တာတော့ကိုပဇတ်ကြီးတဲ့မှာသောလိုက်စံကိုပဇတ်ကြီးတဲ့မှာဇူအောင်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 ပွတ်စီပွတ်စီပွတ်စီကဲမလုပ်ဘူးလားလုပ်တာပါတော့ကံအဲတပ်ပါတော့တာခတဲ့အပြစ်တွေကိုပျောက်ပါစေခြင်းအကျိုးငါဆိုအောင်မတော့အဲ့ဒါပျောက်သွားရင်လည်းသောတာပန်နဲ့ကဲကအနာဂတ်ဖြစ်တယ်။ဘာဖြစ်လို့လဲဆိုလိန်နာမှာသောတာပန်ဆိုရင်မလိန်ဘူးသောတာပန်ကြီးမကဟုတ်ကလားပြာမညူစုဘူးဟုတ်ကလားဝမတော်ဘူးဟုတ်ကလားအဲ့ဒီပါဇက်ထဲတဲ့ဒေါသသောဇံဒေါသဣဿဣဿမစ္စရိယမစ္စရိယကုတ်ကုဆကုတ်ကုဆအဲ့ဒီပါဇက်ကြီးတဲ့မှာတဲ့ပါဇက်ကြီးတဲ့ကိုပါဇက်ကြီးတဲ့မှာကိုကကိုလောက်တာပဲနော်ကိုလောက်တာလေကိုမဟုတ်ဘူးအနတ္တဆိုအဲ့ဒီပါဇက်ကြီးတဲ့ကထွက်အောင်မလားအဲ့လိုဘူးဆိုင်ပါဘူးကိုယ်ပဇာကြီးတဲ့ကကိုပဇာကြီးတဲ့ကသွားစီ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 ဇူအောင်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 ကဲကို့စားဒီကိုဘော်ကြီးမှမာအဲဝစီကံကြီးอ่ะဝစီကံကြီးอ่ะကို့အပေါ်မှာဖြစ်နေမှာလားဟုတ်ပါဗျာအဲဝစီကံကြီးအဲ့ဒါမရှိဘူးတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာဟာတမာဝါစာလို့ဆိုလိုက်လို့ဒီအဲ့ဒီဟာကြီးရှိသေးလားရှိပါဘူးအဲ့ဒါကမက်ကင်တမဝါစာကမက်ကင်ဇူအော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 င်ကကံမဟုတ်ဘူးလားမှန်ပါဘူးဇူအောင်ဇူအောင်ကံဆိုဒုက္ခသစ္စာကြီးပြောက်မသွားဘူးလားတမဝါစာရောက်တဲ့နောက်တမဝါစာလို့ဆိုဆိုပေးဇူအောင်ဇူအောင်လုံးမနေနဲ့အိမ်ထဲမှာမရတော့ထားလာလေမရှိနဲ့ဇူအောင်ဇူအောင်မလုပ်ဘူးလားယောက်ျားကိုလည်းဇူအောင်ဇူအောင်မလုပ်ဘူးလားကလေးတွေရောမလုပ်ဘူးလားအဲဇူအောင်ဇူအောင်ဘယ်ကလေးဇူအောင်ဇူအောင်လုပ်တော့အကိုပဲဆက်ချာလုပ်တာငါကိုမီရွယ်ငါကိုမီရွယ်ငါပေါ်မှာမီရွယ်ငါပေါ်မှာမီရွယ်ဖြစ်ပင်နဲ့ဖြစ်ပင်နဲ့ငါမှမဟုတ်ပဲငါမှမဟုတ်ပဲအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယသင်္ခါရဟိုဘယ်ကသုံးမသွားနဲ့သုံးသွားလို့ရှိရင်မတည်ပဲနေဆုံးတယ်သင်္ခါရဆိုတာအဲ့ဒီကဇူအောင်ဇူအောင်ဆိုတာဘာတော့သင်္ခါရပါဘုရားအကုသို့မဟုတ်ဘူးလားအကုသို့ပုံညာပုံညာသင်္ခါရနဲ့ဆိုတာအဲ့လိုစာကိုတပြေးပြေးလုပ်ရတယ်ဒါမှကိုယ်ကကိုယ်နဲ့စာနဲ့အကိုက်အကိုက်အကိုက်အဲ့လိုသာသာကိုကိုတင်ရတယ်တို့ငငယ်တော့ဗဇက်နဲ့တင်လာတယ်ဘာမှမသိဘူးကွာလေသူကတုံးကဗဇက်နဲ့တင်လာအခုမှကိုကိုတင်တယ်ဟုတ်ကလားမှန်ပါကိုကကိုတက်ရတာဟိုသာကဟိုသာအောင်ဆဲကသူရှိလို့လဲဒီဗဇက်ထဲကလည်းတက်တာပေါ့လေ
เออคือแต่ก็ไม่รู้ไม่ตีอูแต่การนี้เราคู่จะย้อมมาตีด่าหาย้อมเลยไม่ตีเนี่ยก็ไม่ได้ตีเลยก้าก็ไม่ได้ตีเลยก้าคือว่าคือเอาดูเด้อคือว่าคือเอาดูเด้อเอออะไรวะสีกันไอ้ยังน้องอ่ะลูกเป็นเนี่ยลูกมันตีล่ะไม่หรอกหาลูกได้แต่โมหะพุ่งเลยจ้ะโมหะพุ่งเลยจ้ะพุ่งด้วยหาลูกลูกกันนั่นไม่ตีอูก็ไม่ได้ตีเลยก้าคือว่าคือเอาသူတို့ရောဆော်ပဲနဲ့သူငါလည်းချဲ့နေတယ်ဒကမာကြီးကသူငါလည်းမှုနေတယ်ဟင်းငါလည်းဟိုဟာခဲ့တယ်ကြက်ဇက်ကတော့ဇူအောင်ဇူအောင်ပဲဘာတော့ဇက်ကယောက်ျားနဲ့ဟိုမတဲဘူးလေပတ်ဆံမပေးနိုင်ဘူးတနေ့တည်းမဟုတ်လားခါရင်းကလည်းရမလားတခါလေးလည်းကုန်းလာတာပေါ့မဟုတ်လားမပေးနိုင်တဲ့နေ့ကလည်းမပေးနိုင်ဘူးလာကစားဆိုတဲ့ခါကလေးဟုတ်လားယူစားတာကပုံလာကကဒါလည်းပြောင်းသွားတာပဲယူစားတာများနေတာမဟုတ်လားတော့မပေးနိုင်တော့ဇူောက်ဇူောက်မဖြစ်ဘူးလားဖြစ်ပါပါဇူောက်ဇူောက်ပွားစီပွားစီဘယ်ကဖြစ်တဲ့တော့ဘယ်လဲအဲ့ဒါမလီကအဲခမင်းကလည်းချက်လို့မဟုတ်လားဟုတ်ပါဘူးအိုးလည်းမွေတော့ဟင်းရက်ကိုလည်းရောက်ဟောပြည့်တဲ့ဟောစိတ်ဒီစိတ်နဲ့လောက်ဟောကကြီးနဲ့ကိုက်ဒီဟာကကြီးနဲ့ကိုက်နဲ့လုံးနေပြီဒါနဲ့ဟိုလီဒီလက်လက်တောင်ထိသွားမှာသွားရသေးတယ်မဟုတ်လားဟုတ်ပါဘူးလက်တောင်ထိသွားတော့ဒေါသဆွတ်တော့ဘောကာယကံကနေဒေါသမဟုတ်လားဟုတ်ပါဘူးကာယကံနဲ့ဒေါသကာယကံနဲ့ဒေါသကာယကံဟုတ်ကလားဒါလက်ထိသွားတယ်လေအဲ့လိုပါမျိုးဒါကိုယ့်ဟာကိုယ်လုံးကိုင်ရင်กายกังกายกังโกสิกังโกสิกังมโนกังมโนกังมโนกังเนี่ยมาโธดาแล้วရှိတယ်โลภาแล้วရှိတယ်ဒိဋ္ဌိแล้วရှိတယ်อไสสาเมสาญบาระญบาระมิจฉาทิฏฐิมิจฉาทิฏฐิเอ้อมโนกังเนี่ยมาဖြစ်နေတယ်มโนกังဖြစ်နေတော့กายกังก็แล้วဒီတော့ဒေါသထွက်နေတော့ဒီအလုတ်လုတ်တယ်။အကြက်တော်တီးတယ်ဘာရောက်ကြကိုပြစ်တော့လုတ်တယ်။ဒီဟာအိယာမထားဘူး။အလုတ်တော့ချိန်နဲ့ကြာနေပြီ။မဟုတ်ဘူးလား။ဟမ်။ဘာမပြည့်စုံညာမပြည့်စုံနဲ့ဒေါသတွေမထွက်ဘူးလား။အဲ့ဒါလေးဒီဆက်ရတယ်။ဒါလေးသမဝါစာဖြစ်ပါမလားမဖြစ်ရင်မက္ကံရှိသေးလားမရှိပါဘူးဗျာမက္ကံမရှိတော့အဲတဏှာကထွက်သေးလားမထွက်ပါဘူးမက္ကံဆိုအဲကိုယ့်အိမ်မှာလုံရင်ကင်မက္ကံကတဏှာကထွက်နေတယ်ဟုတ်ကလားသမဝါစာသမဝါစာသမကမ္မတသမကမ္မတအဲအဲ့ဒီနှလုံးကအိမ်မှုကိစ္စတွေပြည့်တော့ပြောက်ရှိသေးလားမရှိပါဘူးဗျာမပြည့်လီရှိသေးလားမရှိပါဘူးအဲ့လိုမရှိတော့ဘူးဟုတ်ကလားအဲ့ဒါနဲ့ကိုပဲဟန်းနေပြီဒါကြောင့်သမဝါစာသမကမ္မန္တာဆောဆိုပဲပါဇက်ကဟုတ်ကလားအဲ့ဒါဒီမဖြစ်အောင်ဟုတ်ကလားဖြစ်နေကြရှိတော့မဖြစ်ချင်ဘူးလားဖြစ်ချင်ကလားဖြစ်ချင်ပါဘူးဖြစ်ချင်တာဘာတစ္ဆာတော့အဲ့ဒါဒီထဲမှာသမှုရတစ္ဆာရှိရအဲ့ဒီသမုဒယသစ္စာဖြစ်ရှင်တာမရှိဘူးဆိုဖြစ်သေးလားဖြစ်ပါပါအဲ့ဒါနိရောဓသစ္စာဖြစ်သွားပြီအဲ့ဒါသိလိုက်ခဲ့လားမသိလိုက်ဘူးမသိလိုက်တာကမောဟခေါ်တယ်မသိလိုက်ရင်ဘာလို့မောဟပါဘုရားမောဟဖုံးတာမူဟပฏิကာတာကောဇံမောဟပฏิကာတာဒီကုံလောလဝိစေဒီကုံလောလဝိစေတန်တာရောကံတန်တာရောကံအဲ့တန်ညာလीတော့ဩခာတဲ့ဟုတ်ကဲ့လားတော့ဖြစ်နေတာเนาะအဲ့ဒါကာယကံဝစီကံမနောကံတပ္ပဒေါသအဲ့ဒါဘယ်အကွက်မှာနေတော့ဒုတိယအကွက်ဘယ်အကွက်မှာနေတော့သင်္ခါရလေအဲ့ဒါသင်္ခါရဒုတိယအကွက်ဖြစ်နေတယ်ဒကာကြီးတို့မှာဘာဖြစ်နေတော့ဒုတိယအကွက်ဖြစ်နေတယ်ပထမအကွက်ကဘာတော့အဝိဇ္ဇာမုဟပฏิကာတာသီကုံလောလာဝိစိတ်သီကုံလောလာဝိစိတ်တန်တာရောကံတန်တာရောကံအဲ့ဒါနမကာယဖယားရှိခေါ်မေဂောလုံပင်နာမေဂောလုံပင်နာမက်ကင်ဒူတော်အောင်ပြန့်တယ်မက်ကင်ဒူတော်အောင်ပြန့်တယ်အဲ့ဒါအန္တရိက
กู้เหมี่ยวดอมูพี่เอาเกล่ะเอ๊ะๆๆนมกายพระญาติโกเนี่ยชาจีเอล่ะยีลั้นตั้วแล้วพี่เอล่ะโหอภิเษกบาดิหลွတ်เต๋เอาเกล่ะอ๋อดิออกออกบาดิเนเตมอลันเลยตนเตบาดิลันจองเลยบาดิเอไอ้อะไรชมตั้วผู้อาจารย์นี่น่ะถั่วตั้วเลยโหกองเปียวๆๆๆเปียวๆพี่เราพี่เราพี่เราโหอาวาก็ฌัตมะฤฌัตมะฤสอโหเปียวดีเปียวเปียวก็ก็จะจะตมอจีอ่ะหมอกกว่าโอเคล่ะนิสาทุกข์ยกเด้อกูละกามเนี่ยไอ้ตมาสวาสาตมากรรมันโดเลยช้อชนโอเคล่ะตมากรรมตะโอเคล่ะนักงานเลยถั่วตาลูกตาจี้อ่ะตมากรรมตะบ่มาบ่ล่ะตมาวาสาพี่เอาตมาดิฏฐิสว่าไอ้โหลပြိစ္ဆာသမုပ္ပါကလေးရှင်းရှင်းပြရသမာဓိဆိုတာဘာလို့ပြိစ္ဆာသမုပ္ပါဆိုတာသိနေပြီတဲ့အဲ့လိုဆိုတော့ခုဒကာကြီးရှိသေးလားရှိပါဘူးအဲ့ဒါပဲကာယကံဝစီကံမနောကံမဖြစ်နေတာဟုတ်ကဲ့လားအဲ့ကာယကံဝစီကံမနောကံဘုရုပေါ်မှာဖြစ်တဲ့တော့အဲ့ဒီကံကအဲ့ဒကာကြီးရောအပေါ်မှာလဲတယ်တဲ့တန်ဖေရဟုတ်ကဲ့လားသင်္ခါရတွေရောပေါ့ဟုတ်ကဲ့လားအဲ့ဒီသင်္ခါရတွေကိုဒကာကြီးတို့ကရက်လိုက်လို့ရှိလို့ရှိရင်လည်းရက်နေနိုင်တယ်ဟုတ်ကဲ့လားဆူရဲရှိရင်ဆူတယ်ဟုတ်ကဲ့လားအဲ့ဒါရိပ်မေလားသိပါပါအဝိဇ္ဇာပြီးရင်သင်္ခါရပြီးရင်ဝိညာဉ်နာယုတ်တလားဖတ်တာဝေနာတိအောင်ပြည့်သွားပြီးတော့ဒီအဝိဇ္ဇာဆိုနောက်တစ်ပတ်ကတဏှာဥပါဒံဖြစ်သွားတယ်ပြီးတော့ကာမဘဝဖြစ်သွားပြီးတော့ပြီးတော့ဇာတိဇာမရဏဆိုပြည့်တာပြည့်တာတွေဖြစ်သွားတယ်ဖြစ်တာပြက်တာတွေဖြစ်သွားပြီးတော့နောက်ကလာပြီးတော့အဲဖြစ်တာပြက်တာကလည်းဝေဒနာတွေပါပဲနောက်တဏှာဥပါဒံလာဆက်တာပဲဟုတ်ကဲ့လားဟုတ်ပါဗျအဲ့ဒါတန်တာရောခံဘာခေါ်တော့တန်တာရောခံဟောဟိုဥပမာပေးတာဩဃကပြမြစ်ပင်ကြီးမို့လားဟုတ်ပါဗျခဲတဲ့ငါးကြီးတွေပါကြီးလည်းမရှိဘူးလားမိချောင်းတွေရောရှိပါဗျအဲတန်တာရောခံမှာအဲ့ဒါမှအဲ့လိုလှည့်နေတယ်အဲ့လိုလှဲ့နေတာကိုတန်တရာခေါ်တယ်လှဲ့နေတာဘာခေါ်တော့လှဲ့နေတာတန်တရာနော်ဝိတ္တလို့ခေါ်တာပေါ့ဟုတ်လားကိလေသာဝေဆောသံကိလေသာဝေကမ္မဝေကမ္မဝေဝိပါကဝေဝိပါကဝေကိလေသာဝေကိလေသာဝေကမ္မဝေကမ္မဝေဝိပါကဝေဝိပါကဝေအဲဝိပါကဝေဝိပါကဝေကိလေသာဝေကိလေသာဝေကမ္မဝေကမ္မဝေအဲ့လိုပဲဖြစ်နေတာမဟုတ်လားအဲ့လိုဝတ်တွေဖြစ်နေတယ်အဲ့ဒါဝတ်ဖြစ်နေတာကိုတန်ဇာခေါ်တယ်အဲ့တန်ဇာခေါ်တော့ဒကာကြီးတို့ကဒီရောအလုတ်ကခုနတော့ကပြည့်တော့ဆိုတာဒေါသနော်ပြည့်တော့ဆိုတာဒေါသဆိုတာပဿနာမရှိဘူးဟုတ်ကဲ့လားရှားရတော့မှာပေါ့ရှားရတော့မှာဆိုတော့ကောင်းတယ်နဲ့ရှားတယ်ရှားတယ်ပေါ့လေအလုတ်ရှိလို့လက်ကစားမှုလက်ကစားရှားတာကတော့ရှားပေါ့ဟုတ်ကဲ့လားအဲ့ဒါဒီမရှိဘူးဆိုရှားရင်တော့မတရားတာရောတရားတာရောမပါဘူးလားပါမှာလားအဲ့ဒါလူဆိုင်ပေါ့အရင်တော့ကတော့အဲသူယူတာပါပဲဟုတ်ကဲ့လားအဲဒီကာယကံကယူတာဝစီကံကယူတာနော်ကာယကံဝစီကံယူတာဆိုတော့ဒကာကြီးတော့မဟုတ်ဘူးဟိုအဝိဇ္ဇာပစ္စယသင်္ခါရနော်တဏ္ဍဥပါဒနာပစ္စယအဲလိုခွဲရတယ်အရင်တော့ကမခွဲဘူးကံနဲ့ငါနဲ့အတူတူပဲမဟုတ်ဘူးလားအတူတူမထင်ဘူးလားထင်သလားမထင်ပါဘူးအဲ့ဒါဂိူးဆိုင်ပါကံနဲ့ငါနဲ့သောသံကံနဲ့ငါနဲ့အတူတူလားကွဲလားကွဲပါတယ်ကွဲလားကွဲပါတယ်အဲ့ဒါမှငါမဟုတ်တာဘာမို့ကံနဲ့ငါနဲ့အတူတူဖြစ်နေမပြည့်ဘူးလားဖြစ်ပါတယ်အခုတရားဟောတာလည်းငါနဲ့တရားဟောတာလည်းအတူတူဒကာကြီးတို့နားထောင်တာလည်းငါနားထောင်တယ်အတူတူဟုတ်ကဲ့လားဒီတော့ဟုတ်ကဲ့လားဟုတ်ပါဘူးအဝိဇ္ဇာပစ္စယသင်္ခါရအဲသင်္ခါရသင်္ခါရကကံနောဟောဟာကဝိပ္ပဝိညာဏယုတ်ကဘာတော့ဝိပ္ပပါအဲဝိပ္ပဥပ္ပကဝေဒနာတိရောက်ပြီးတော့တဏှာဥပါဒံကဘာတော့ပြီးတော့ကမ္မဘောဝကကမ္မဘောဝ
နောက်ဇာတိသာမဏေကအဲ့လိုဝင်ဖြစ်တော့ဘောဖြစ်တော့ခုနကဝစီဒုဇိယဟုတ်ကလားကာယဒုဇိယရိပ်မိသမုလားသူကလည်းခိုးတယ်ယူတယ်ပေါ့မတရားပေါ့ရက်ကလေးပဲနဲ့ဟင်းချက်တုံးသတ်ဆတ်တတ်တမှုလားအဲ့လိုဟာမျိုးတွေပေါ့တတ်တော့ကိုရက်ကလေးပါလေးတတ်တယ်ဗာလေးပါပဲခိုးလာတယ်ဆံလေးပါပဲခိုးလာတယ်လို့ဆိုတော့ကိုအဲ့ဒါဘာကံတော့ကာယကံပါပဲကာယဒုစရိုက်ကံဖြစ်သွားတယ်နော်နောက်တော့ခိုးစားရှိရင်ခိုးခြင်းခြင်းဖြစ်မနေဘူးလားရလွယ်တော့ခိုးခြင်းနဲ့တက်လွယ်တော့တဖူးတော့တက်ခြင်းနဲ့မဟုတ်ဘူးလားတဖူးရင်ဘာဖြစ်တော့တက်ခြင်းပါပဲရက်ကလေးတက်ရမှာဟိုဒါကြတဲ့အပြည့်အဝဝမလဲဘူးဒါကြတဲ့လဲလဲလိမ့်ပြီးတော့တောင်မှလည်းနှစ်ခုနဲ့လိမ့်ပြီးလဲလဲလေးဆိုတော့လည်းလက်ရင်းနဲ့အဲ့ဒါဘာလို့လာတော့ပါဏာတိကာယကံဟုတ်လားကာယကံဆိုပါတော့ဘာကဖြစ်တော့ကိလေသာဝုကဖြစ်တာကာယကံဆိုပါဖြစ်တော့ကံလေအဲကံဆိုသင်္ခါရမူလားတဏှာဥပါဒံမူလားတဏှာဥပါဒံလို့သိသေးလားငါလို့သိပြီငါကြက်တတ်တယ်ဒီလောက်သိတယ်ဟုတ်လားတဏှာဥပါဒံလို့မသိတော့ဘူးမသိတာပါတော့မသိတာပါအဲအဲ့လိုအဲ့လိုခိုးနေကြရှိတော့ခိုးခြင်းနဲ့တတ်ခြင်းနဲ့ရရှိတော့တတ်ခြင်းနဲ့သဘောပြပြတတ်ခြင်းများရှိရင်တတ်ခြင်းနဲ့တတ်ဆရာမရှိတတ်နေကြမဟုတ်လို့ရှိရင်ကောက်ပြီးလွတ်တယ်ဟုတ်လားမလားတတ်နေကြဆိုရင်ခြေပိတ်တာပဲအေးဘုကမလားအဲ့ဒါဘာတွေတော့ကာယကံကအပြစ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာအဲအပြစ်ဖြစ်သွားပြီအဲ့ဒီအပြစ်တွေနဲ့ယေသူမနေဘူးလားနေပါဗျာအဲသူနေတော့သူကခိုးတော့ခိုးတဲ့အပြစ်ဟုတ်လားတတ်တော့တတ်တဲ့အပြစ်လိန်တော့လိန်နဲ့ပြေဩရာကာမေတုတော့ကာမေတုတဲ့အပြည့်အဲ့လိုအပြည့်တွေရှိမျိုးလားရှိပါလားအဲ့ဒီအပြည့်တွေကခိုးတော့ဟိုဆိုတော့ဆင်းရဲတဲ့နွဲတဲ့ဟိုပြိကြတယ်မဖြစ်ဘူးလားဖြစ်ပါလားကံကအကျိုးပေးတော့မဟုတ်ဘူးလားမှန်ပါဗျာအဲ့အဲ့လိုဟာရင်ဖြစ်လာတာပေါ့တတ်တော်လဲအတ္တခံရတဲ့အတ္တတိုးတဲ့ဟာရင်မဖြစ်ဘူးလားဖြစ်ပါလားအဲ့လိုဟာရင်ရှောက်ဖြစ်လာတယ်အဲ့လိုရှားဖြစ်လာတော့ဒီကတဏအဲ့လိုတတ်တာတွေဟာသူကခိုးတယ်ခိုးတဲ့သူနော်တတ်တော့တတ်တဲ့သူနော်လိန်တော့လိန်တဲ့သူနော်အလိုလိုတော့လူတဲ့သူနော်ဥပုသ္စံတော့ဥပုသ္စံတဲ့သူနော်အဲ့ဒီသူတွေကဘဒုဖန်ဆင်းတော့ဘဒုဖန်ဆင်းတော့တဏယောက်ျားလက်သမားတဲ့ဓာကာရခန္ဓာအိမ်ကိုအကျဉ်းချင်းဖန်ပန်၆လုတ်တတ်တော့ဟဲ့တဏှာယောက်ျားလက်သမားဆိုအခုနောက်တော့ဟိုဟိုဟိုစိတ်ဓာဖြစ်လိုက်တိရိစ္ဆာန်ဖြစ်လိုက်အကုသိုလ်လုပ်တော့လေငရဲကြလိုက်တိရိစ္ဆာန်ဖြစ်လိုက်စိတ်ဓာဖြစ်လိုက်တိရိစ္ဆာန်ကောင်းစိတ်ဓာကောင်းအတူရကဲကောင်းဒီလိုအကောင်တွေပြည့်ပြည့်မတော်ဘူးလားဖြစ်ပါဘူးအဲ့ဒါအကောင်တွေအဲ့ဒီဟာတန်ပြာဖြစ်တယ်လို့ခေါ်တာရိပ်မိလားအဲ့ဒီအကောင်တွေကိုတခါလေဘလူဖန်ဆင်းလိုက်တာတော့တဏှာပါပါအဲ့ဒါကိုဃာကာရတဏှာယောက်ျားလက်သမားဆိုတာအဲ့ဒီဟာကိုခေါ်တယ်ခဏခဏတခါကြီးလို့မှာဒုစရိုက်လို့ရင်ဒုစရိုက်ကံဒုစရိုက်ကောင်းနေဖြစ်တယ်သူ့စရိုက်လို့ရင်သူ့စရိုက်အကောင်နေဖြစ်တယ်နတ်ကောင်းနေပါတယ်ဟုတ်လားသူ့စရိုက်ရှင်သူ့စရိုက်ကောင်းနေဖြစ်တယ်ဒုစရိုက်လို့ရင်ဒုစရိုက်ကောင်းနေမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဗျာလူတွေရောနတ်တွေရောဖြစ်တာပဲအဲ့ဒီဖြစ်တာကိုဘုရုဖန်ဆင်းတော့ဆိုတော့တဏှာဖန်ဆင်းအဲ့ဒါရိပ်မိရလားအနေကဇာတိတန်တာကတန်တာအရိတံဟုတ်လားအနိဗ္ဗာန်ခါကာရကဝေတံတော့ဒုက္ခဇာတိပုဏ္ဏပုဏ္ဏခါကာရအခုတခါကြီးတော့စိတ်တခါဖြစ်ရင်ဘဝတစ်ခုနော်မဟုတ်ကလားဘဝကောင်တော့ခိုးရင်ခိုးတဲ့သူကောင်ဆိုတော့ခိုးတာကိုပြိတ္တာဖြစ်မှာပေါ့လူစင်းရဲဖြစ်မှာပေါ့ဟုတ်လားလူပြင်းလည်းလူစင်းရဲဖြစ်မှာပေါ့ဟုတ်ဘူးလားမလတ်မပါသေးတဲ့တစ်စီစရဲတွေလည်းဖြစ်မှာပေါ့ပြိတ္တာကောင်းလို့ဆိုတော့မဟုတ်ဘူးလားကိုဝင်းနေတဲ့ကိုဖြစ်နေတယ်နော်အ
အဲ့ဒါကိုပြောတာနော်အဲ့ဒါကိုခါကာရာဆိုလိုက်စမ်းအနေပြလိုက်စမ်းခန္ဓာအိမ်ကိုခန္ဓာအိမ်ကိုကျင်ကျင်ပါပါဆောက်လုပ်တတ်သောတဏှာရောက်ပြလက်သမားအဲ့ဒါတမားတော့အဲ့လိုခန္ဓာအိမ်အခုဘဝပြည့်စရာဇာတိရောရှိဘူးလားရှိပါရဲ့အဲ့ဒီဇာတိတွေဇာတိဇရာမရဏဇာတိဇရာမရဏဇာတိဇရာမရဏမရှိဘူးလားရှိပါရဲ့အဲ့ဒါဘာဝတော်ဝိပါကပါပါပါအခုအဲ့ဒီဖြစ်တာကိုဖြစ်တာကိုခေါ်တယ်တဖြစ်ကောတတ္တဝါတစ်ခုတဖြစ်တတ္တဝါတစ်ခုတဖြစ်တတ္တဝါတစ်ခုမဟုတ်ဘူးလားအဲ့ဒါကိုခါကာရလို့ဆိုတာဒီတဏှာကိုသွားဆိုတယ်ဟုတ်ကဲ့လားအဲ့ဒီဟာကိုရိမ့်မရလားဒကမာကြီးတွေဒကာကြီးတွေဟိုအနေကဇာတိတန်တာကတန်တာဟုတ်တာအနေကဓာကာရဒဝေတံတော့ဒုက္ခဇာတိဥနာပေါ့ဒုက္ခတွေခဏခဏပြည့်နေတယ်ကျုပ်တို့အရင်တော့ကသင်္ခါကတော့လူဖြစ်လိုက်နောက်ဘဝကြာမှခွဲဖြစ်လိုက်လူဖြစ်တဲ့တန်မြာကြီးကဒီလိုလဲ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 ဒီလဲလဲပြီးဒီလိုဖြစ်တဲ့ခင်တာမတင်ဘူးလားဒကာကြီးတို့တကယ်ပြောပါတကယ်မဟုတ်ဘူးလားဟုတ်သလားဟုတ်ပါဘူး။အော်နောက်ဘဝတည်းကျမှခွေးပြင်နောက်ဘဝကျမှဝဝပြင်မှာဟိုကဘယ်မှာပြင်မှာနောက်ပြင်အဲ့လိုဟိုတဘဝတည်းတဘဝတည်းမှာတခါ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 ဖြစ်တယ်မို့လား။အဲ့ဒါလို့တန်လျာရှည်တယ်လို့မတင်ဘူးလားတင်လား။အခုဒီလိုဟုတ်သေးလား။ဟုတ်ပါဘူး။ကဲဘယ်တော့ညံကောင်းထားတော့ကြာဘဝကမ္မဘဝပြည့်စရာဘာတော့သာသနာ့ပါဗျာဇာတိသရမရဏဇာတိပြီးတော့သာသနာ့ပါဗျာဇာတိပြီးတော့သာသနာ့ပါဗျာအခုလက်ပြီးနဲ့ထိုးလိုက်ရင်တော့ခွဲခွဲပြင်မတော်လားခွဲခွဲဟုတ်ကဲ့လားစိတ်စိတ်ထဲကကွာဒေါသထွက်တော့ခွဲရင်မွေရင်မပြေဘူးလားမွေကောင်ခွဲကောင်ဒေါသထွက်ရင်လေအခုပြောတာနော်ချက်ချင်းပြောတာနော်ကျုပ်တော့ဟိုအရင်တော့ကတော့ဟိုတဘွားပြီးမှဟိုခွဲဖြစ်လိုက်တဘွားပြီးမှမွေဖြစ်လိုက်တဘွားပြီးမှလူဖြစ်လိုက်တဘွားပြီးမှနတ်ဖြစ်လိုက်တော့ဒီလိုတူတူလူကြီးဖြစ်နေတယ်လို့ဒီလိုထင်တယ်ဟုတ်ကလားဒီလိုထင်တော့ပဲဒါကဖရာဟိုမဟုတ်တာမဟုတ်ဘူးဟောတော့ဟိုကိစ္စဇမနာအယူကြီးယူတာဟုတ်ကလားဒါတည်းကတော့လူတွေတဘွားကြီးမှတခါသေးတာကိုသေးပြီးတော့တစ်ချေဖြစ်တယ်ခွဲဖြစ်တယ်ဝက်ဖြစ်တယ်နဲ့လုံးမဖြစ်ဘူးလားပြက်လို့တဟဲမပြက်လို့အခုတော့အဖွာတွေဝါတွေပေါ့လေအရေးစက်တွေပါတွေချတယ်အဖွာတွေပါတွေပေါ့လေသူတွေကောင်းတွေပါတွေလေအဲ့လိုဟိုသံကုန်တင်နေတယ်ပါတွေပေါ့လေအဲ့လိုပါတွေအခုပဋိပစ္စသမုပ္ပါဒ်နဲ့ဟာအဲ့ဒီလိုဟုတ်ကလားမဟုတ်ဘူးလားဟုတ်ပါဘူးအခုကာမဘွားပြီးတော့ဘာတော့ဇာတိဇာမနာပြီးတော့ဘာတော့တောကပရိသေဝအဲ့ဒါအာတော့ဖြစ်တာပဲတောကပရိသေဝလည်းအခုတော့ဒီလိုဇာတိဇာမနာကတောကပရိသေဝဖြစ်ရလို့သေးလားညာဖြစ်သွားရိပ်မီလားဒကာကြီးတို့ရိပ်မီလားရိပ်ပါတယ်လူပြီးတော့မှအခုလူဘွားကြမှာနတ်ဘွားမကောင်းတာလောကမှာပဲမရဲကြပဲနောက်ဝင်ငရဲကလွတ်ပြန်တော့လဲခွေးဖြစ်ပြန်တယ်ဘာဖြစ်ပြန်တယ်ဒီလိုစားရဲပါတယ်မပါဘူးလားပါသားပါပါဗျာအဲ့ဒီလိုတိုင်းမမှတ်ဘူးလားမှတ်သလားမှတ်ပါဗျာကဲအဲ့ဒီဟာကဟိုအယူပဲမဟုတ်လားပါပါဗျာပြောပါနောက်ခါလာနောက်ခါစေဆိုပြီးတော့သူချော့မပြောက်ဘူးမဟုတ်လားပါပါဗျာညံရောပါသလားပါပါဗျာအခုဟာကတော့အခုကာမဘဝဖြစ်เสียဟာအဲဒီကျဝင်တဲ့မှာသောတာဖြစ်လာရင်ခွေးဖြစ်ပြီးရိပ်မိလားခွေးမာကြီးဖြစ်သွားပြီသောတာဖြစ်ရင်မကြိုက်ဘူးလားလူဆိုနေကြိုက်တယ်ခွေးယူပြန်မကြိုက်ဘူးလားအဲ့လိုပါမျိုးခွေးယူပြန်တယ်ဆိုတော့လူအစ်စ်ဟုတ်ကဲ့လားဟုတ်ပါပါအဲ့သောတာဝင်လုံးကြိုက်တာပေါ့အဲ့လိုဟာနော်ပြောတကားကြီးအဲ့လိုဖြစ်ဖြစ်နေတော့မငြင်းငွယ်ဘူးလားငြင်းငွယ်မှာလားငြင်းငွယ်ပါဗျာအဲ့ဒါမှခါကားတာဘွေတံတော်ဒုက္ခဇာတိပူနာပူနာဆိုတာအဲ့ဒီဟာပေါ့ခါကားကဒိဋ္ဌောတိပူနာခေဟနာကာဟိတိတင့်ကိုခန္ဓာအိမ်ကိုဆောက်လုပ်တဲ့တဏှာကိုငါမြင်ပြီးနောက်မလုရတော့ဘူးတော့တမာဒိဋ္ဌိတမာတင်ကပါတမာဝါစာမဟုတ်ဘူးလားဒီလိုဖြစ်တော့ကိုတဏှာဖြစ်သေးလားဖြစ်ပါဘူးတဏှာမဖြစ်တော့ဒီကကံဖြစ်သေးလားဖြစ်ပါဘူးကံမဖြစ်တော့ဒီကဇာတိဖြစ်သေးလားဖြစ်ပါဘူးအဲ့ဒီဟာကိုမြင်တာ
အခုရိတ်မိလိုက်သလားကြုံပြောတာဒီပေါ့သဘောသဘောတော့ကြားရလားကြားပါဘူးဟုတ်ဟိုဟိုတန်ဇာနဲ့ဒီတန်ဇာနဲ့တူရလားတူပါဘူးဒါပေမဲ့ဒီတန်ဇာဒီလိုဖြစ်နေဟိုတန်ဇာလည်းအဲ့လိုဖြစ်တာဟုတ်လားဒီတန်ဇာမဖြစ်ရင်ဟိုတန်ဇာပြောမှာလားဖြစ်ပါဘူးအဲ့လိုညာကအဲ့လိုပြောတာအဲ့လိုရှင်းရှင်းပေးဟုတ်ကလားဟုတ်ပါဘူးခါကာရသောဇံခါကာရခန္ဓာအိမ်ကိုကျင်းချင်းပန်းပန်းထောက်လုပ်တတ်သောခန္ဓာအိမ်ကိုကျင်းချင်းပန်းပန်းထောက်လုပ်တတ်သောတဏှာယောက်ျားလက်သမားတဏှာယောက်ျားလက်သမားတန်တဲ့ကိုတန်တဲ့ကိုငွေတန်တော့ရှာမွေ့နေတော့ငါသည်ငွေတန်တော့ရှာမွေ့နေတော့ငါသည်ကဲဒုက္ခဇာတိဒုက္ခဇာတိဇာတိဒုက္ခလေသည်ဇာတိဒုက္ခလေသည်ပုဏ္ဏပုဏ္ဏဖန်ဖန်တတ္တပုဏ္ဏပုဏ္ဏဖန်ဖန်တတ္တတန်ခါဝေတံတန်ခါဝေတံထုံလီနောနောရချခဲ့သောထုံလီနောနောရချခဲ့သောမယမနာပြေးသွားကြရလေသည်မယမနာပြေးသွားကြရလေသည်အဲ့ဒါလို့ပါမျိုးဖြစ်တာလားအခုတဏှာကိုမြင်တယ်မို့လားအခုဒေါသကိုလည်းအခုပွဲအခုဝဲကိုယ်ကြည့်မဟုတ်လားအခုကုသိုလ်လုပ်တော့အခုနာအခုလူဟုတ်လားအခုတမာတိလုပ်တော့အခုပြမဟုတ်ကဲ့လားဟိုဘဝတွေဟိုဘဝတွေဒါအခုဟာကိုမြင်တဲ့ပြင်ဟိုဟာတွေလည်းမမြင်နိုင်ဘူးလားမြင်နိုင်ပါဘူးအဲ့လိုမြင်လို့ဖျားဖြစ်တာဓမ္မကြီးလည်းအဲ့လိုမြင်ရင်ပထမတန်းဖြစ်တယ်အခုဃာကာတာရိပ်မိဗလားမှန်ပါဘူးဘဒုတော်ဃာကာတာမှန်ပါဘူးအဲ့ဒီတဏှာကဘဒုကိုလုပ်တော့အခုကံအခုကံအခုကာမဘဝမလုပ်ဘူးလားဟုတ်ပါဘူးကာမဘဝပြီးတော့ဘာဖြစ်တော့ဘာဖြစ်တော့အဲအဲ့ဒါဖြစ်တာပဲနောက်တခါကံကတက်နမေပါမညာမတဲ့သူ့မနေဘူးလားသူ့မနေပါဘူးအဲ့ဒါတခါသူတခါခွဲစောစမ်းတခါသူတခါခွဲအဲ့လိုတခါကြီးတော့ထင်နေသိသေးလားဒီကဇာတိဖြစ်နေပြီလေဇာတိသာမဏဖြစ်နေပြီတကားသူတကားကြီးကိုခြူရင်ကဇူောက်ဇောက်လုပ်ရင်လည်းဘာတော့ခွေးပါပါအဲဒီရမကောင်းလားသိတဲ့ခါကြတော့မှန်ပါဗျာတကားကြီးကိုခြူတဲ့လူကတော့မတည်ဘူးနော်ဓမ္မသားရာအကျုပ်တို့ဒီဟောတဲ့လူဓမ္မတော်တော်အဝါပြုနေရတာမဟုတ်ဘူးလားမှန်ပါဗျာဆိုတော့အဲ့ဒီတဏှာကဖြစ်အောင်မလားဖြစ်ပါဗျာခါသာဘဝတန်တော့ဒုက္ခဓာတိသိဒုက္ခဓာတိခဏခဏပြင်နေပြီဆိုတာသိကြလားသိပါပါဘုရားနင်းဟင်းဆိုတာငိုနေတာလေအဲ့ဒီဟာတွေပဲဇာတိခဏခဏပြင်ဇာတိခဏခဏသိတယ်ဟုတ်လားမှန်ပါဘုရားအယူဘဝမဟုတ်လားမှန်ပါဘုရားလူကောင်းကလည်းနတ်ပေါ့လေနတ်ကောင်းကလူကောင်းတစ်ထင်းမှကလည်းဇာတိခဏခဏမှဖြစ်ဘူးလားဖြစ်ပါဘုရားဘာကြောင့်ဖြစ်သလဲကံကြောင့်ဖြစ်ပါဘုရားဒီကံကဘာကြောင့်ဖြစ်သောကိလေသာတဏှာတဏှာဥပါဒံကံမဟုတ်လားဓာတိသရမဏအခုနော်ဟိုနောက်ဝသေးပြီးတဲ့နောက်ဝတွေကိုမယူဘူးဟုတ်ကလားဟုတ်ပါဘူးပြစ္ဆုတ်ပံကံမဘဝဆိုအဲ့ဒီဟာကိုလေပြစ္ဆုတ်ပံဘာတော့ကံမဘဝကိုကြည့်သမားပြစ္ဆုတ်ပံကံမဘဝအခုကံမမို့လားတဏှာအခုဖြစ်တယ်မို့လားကံမဘဝနဲ့မေဘာမညာမဘာမလုပ်ဘူးညာမလုပ်ဘူးဒါကအိယိုက်ချာအိမ်လဲနေတယ်ဒီကပြန်ဘာလုပ်လဲရတာညာလဲမချူဘူးလားသူလားဒကာကြီးတွေအဲဆူရင်ဘာဖြစ်တော့ဒေါသဖြစ်တော့ဘောအကုသို့ဖြစ်တော့အကုသို့ငရဲပေါမဟုတ်လားငရဲပြီးရင်တိရစ္ဆာန်ပေါပြီးတော့အတုရကယ်တော့ပြိတ္တာလို့မဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါဘဇတ်သေးတယ်မဖြစ်ဘူးလားဖြစ်နေသလားဖြစ်ပါဗျာဘဇတ်သေးကဘာကံတော့အဲ့ဒီဝစီကံကဘာကြောင့်ဖြစ်သရောအာတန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 ာခါကာရဂွေတန်တော်ခါကာရဂွေတန်တော်ဒုက္ခဇာတိပုဏ္ဏပုဏ္ဏဒုက္ခဇာတိပုဏ္ဏပုဏ္ဏအနှစ်ပေးလိုက်စမ်းခါကာရခါကာရခန္ဓာအိမ်ကိုခန္ဓာအိမ်ကိုကျင်းကျင်းပါမတဏှာယောက်ျားလက်သမားကိုလို့ဆိုလိုက်တဏှာယောက်ျားလက်သမားကိုတဏှာယောက်ျားလက်သမားကိုဝေတံတော်ဝေတံတော်ရှားမွေနေတော့ငါသည်ရှားမွေနေတော့ငါသည်ပုဏ္ဏပုဏ္ဏဌာနဖမန်တတ္တပုဏ္ဏပုဏ္ဏဖမန်တတ္တဓာတိဒုက္ခဓာတိဒုက္ခဓာတိသီးသောဒုက္ခကိုဓာတိသီးသောဒုက္ခကို
တန်တာဝိတံတန်တာဝိတံသုံးဒီနောသာရာချတော့သုံးဒီနောသာရာချတော့အဲ့လိုမရမနာတဲ့ကူတကယ်ကြီးတော့ဘာလုပ်နေသရောကူပြင်းနေတယ်ဟုတ်ကဲ့လားအဲ့ဒီဟာတွေဗဇက်ထဲမှာအဲ့ဒါတွေမရှိတော့ဘူးအဲ့ဒါတွေကဘုဒ္ဓမင်းနေဖြစ်တုံးတော့ငါဆိုတာကမင်းဖြစ်နေဟုတ်လားဒါပေမဲ့ငါဟုတ်ကဲ့လားဟုတ်ပါဘူးအဲ့လူလူဟုတ်ကဲ့လားပြီးတော့တန်တရားဆိုတာလေဟိုအတိတ်ကဟိုဟောကငါဘာတုန်းကဘာဖြစ်ခဲ့ပြီးညာတုန်းကညာဖြစ်ခဲ့ပြီးဆိုရင်ဝိသိကိစ္စမဖြစ်ဘူးလားဖြစ်သလားဖြစ်ခဲ့သလားမဖြစ်ခဲ့ဘူးလားလို့အဲ့လိုမဖြစ်ဘူးလားအခုတော့အဲ့ဒီဝိသိကိစ္စဖြစ်သေးလားအဲအဲ့ဒီဟာကိုအဲ့လိုခေါ်တာဟောကာကာကဂိုတန်တို့ဆိုကာကာကဒိဋ္ဌောတိကာကာရကံကာကာရကံခန္ဓာအင်္ဂိုတင်းသံပံခန္ဓာအင်္ဂိုတင်းသံပံထောက်လုတ်တော်တဏှာယောက်ျားလက်သမားကိုထောက်လုတ်တော်တဏှာယောက်ျားလက်သမားကိုဒိဋ္ဌောမြတ်သည်ဒိဋ္ဌောမြတ်သည်အတိဖြစ်၏မြင်ပြီဗျာတို့ဒကာကြီးတို့ဝင်ထဲမှာဒကာကြီးတို့ဝင်ထဲမှာနော်အဝိဇ္ဇာနေရာပါတော့တဏှာဥပါဒါပါအဝိဇ္ဇာနေရာပါတော့တဏှာပါဗျာသင်္ခါရနေရာပါတော့ကမ္မဘဝကမ္မဘဝပြီးတော့ပါတော့ပါတော့အဲဒီကကြီးတို့ဝင်းနေမှာခွေးတွေရောဝက်တွေရောငရဲတွေရောတန်နေရာတွေရောအပယ်တွေရောပါရောအရင်တော့အဲ့လိုလှည့်နေတာတဲ့ဟုတ်ကလားအဲ့ဒါလေလူပေါ်မှာနေပြီးတော့လူကလဲတာမဟုတ်ဘူးတဲ့ဟုတ်ကလားအဲ့လူပေါ်မှာရှောက်ပြီးနေနေလို့တန်တရားကောင်းဟုတ်ကလားအခုအဲ့ဒါကြီးကိုအဲ့လိုမြင်တော့ဘောမြင်နေပြီနော်အဲ့ဒါဒကမာကြီးကိုဆဲအောင်မလားမဆဲဘူးလားပြောပါဦးဆဲပါဘုရားအဲအဲ့လိုကိုဖြစ်သွားတယ်ခါကာကဒိဋ္ဌောတိခါကာကဒိဋ္ဌောတိအဲ့ဒါမြင်ပြီတဲ့မြင်မလားဒကမာကြီးတို့ရောမြင်ပါပြီဒကမာကြီးတို့ဆဲခြင်းဘာရှိလို့ဆဲတာတော့ဒကမာကြီးတို့ဟာသူတို့ကကလေးတွေရိုက်ခြင်းနဲ့ဘာဖြစ်လို့ရိုက်တာတော့ဒကမာကြီးတို့ဟာအဲ့ဒါကမကောင်းတာကိုပြောတာနော်ပုံညကြတော့လေအဲ့ဒါလို့ပုံညကြတော့လေကောင်းမှုเนาะကောင်းမှုပဲဟာတော့ဆိုတော့ဒီဝကဘာလက်ချိုက်ကလာတယ်ဟုတ်ကဲ့လားဘာလက်ချိုက်နဲ့ဝကကာရီကာကြီးကဝကိုဘာလုပ်ရလဲဟုတ်ကဲ့လားဒကာနေသရနေဟုတ်ကဲ့လားနေလုပ်တိနီးခေါ်ပေါ့အဲဒိဗ္ဗဒိဗ္ဗဆိုနတ်ဒီဟုဓကလည်းဒီဟုတာအဲကီလာယံလို့တန်းနေကြတယ်လူတို့ပြောပါကစားခြင်းဟဲ့ကိုလူချမ်းသာတော့အဖာတို့ဘောဘောကန္နာတို့ဘာလို့ပေါ်လဲအစုံမကစားရတယ်မကြည့်ဘူးလားကြည့်ရတယ်အဲ့ဒါကြီးပြောမနေဘူးလားပြောတယ်အဲ့ဒါပြောနေပါဖြစ်သရောနတ်ဖြစ်ပါတယ်အဲ့ဒီတော့နတ်တွေအားလေအဲ့ဒီကာမကုသိုလ်ကံနေသူတွေလဲအဲ့ဒါပုဏ္ဏဇာတိဒုက္ခဇာတိပါတော့ပုဏ္ဏဇာတိအဲဒုက္ခဇာတိပုဏ္ဏလေဒီကဇာတိစရာမရဏမဟုတ်လားသောကပရိသေးဝသူတို့သောကရှိလားရှိပါဘူးဒီကကြီးတော့ပတ်စံမရှိတဲ့သူကသောကရှိတယ်ဟုတ်လားသူတို့ကနတ်တွေကသောကမရှိဘူးဒီလိုဒါပေမဲ့အချိန်ကြာရင်တော့ကုန်းသွားတာပဲသူတို့ကမဟုတ်လားအပြောတွေကုန်းသွားရင်ဘယ်ရောက်သွားတော့အဲအဲ့ဒါလေအဲ့ဒါဟိုလိုအဖြစ်ပြောတာမဟုတ်ဘူးနော်အခုဒီအဖြစ်ပြောတာနော်ဒီအဖြစ်မြင်မလားမြင်ပါဗျာအဲအဲ့ဒီဒီအဖြစ်ကိုကြည့်ရတယ်ဒါကိုဥပပတ္တိဘုရားရဲ့ဇာတိဇရာမနာကိုကြည့်ဇာတိဇရာမပေါ်လာတော့အဲ့ဒါအနိဗ္ဗာန်ဒါလည်းအဇာတိမှာဇရာပြာဒိင်းဘာလို့အဇာတိမှာဇရာပြာဒိဇာတိမပေါ်လာတော့ဘူးဝင်းထဲမှာဗဇက်ထဲမှာကိုယ့်အကိုသိတယ်ဒါတန်တဲ့ဒီကဘာလို့ဆိုကွာကောမဖြစ်တာမဖြစ်တာမသိဘူးလားသိပါဗျာအခုတဏှာဖြစ်နေသလားသိပါဗျာတဏှာမဖြစ်ဘဲနဲ့ဟိုဟာဖြစ်မလားသိပါဗျာဆဲတာဖြစ်မလားသိပါဗျာအာအိမ်ရောက်တော့တဏှာဖြစ်ပြီးဆဲတာဖြစ်သွားဟုတ်ကဲ့လားဒီမှာတဏှာမဖြစ်ဘူးဆဲတာဖြစ်ဟုတ်ကဲ့လားအဲ့လိုတန်တရားကိုသိပါလားသိပါဗျာအဲ့ဒီတန်တရားအဲ့ဒီတန်တရားဟုတ်ကဲ့လားအဲ့ဒီတန်တရားလဲနေတာဟုတ်ကဲ့လားအဲ့ဒါပစ္စုပန်ကံမပေါ့ပစ္စုပန်ကံဆိုသိပါလားပစ္စုပန်ကံဟုတ်ကဲ့လားဟိုဟာတွေကအတိတ်ကကံနေဟုတ်ကဲ့လားကြောင်းခုလူဖြစ်တယ်လို့ဆိုတော့ကိုသိသလားအဲ့ဒါစိတ်စကားခေါ်တယ်ကိုမသိဘဲနဲ့သူကပြောလို့ကြားလို့သိတယ်ဟုတ်ကဲ့လားအခုဟာတော့ခုကိုဆဲလို့ရှိရင်ဘာကြောင့်ဆဲသရောအဲ
ตนะจังแชเด้มุล่ะอไจ่โลตบอจ่าโลสิยแลตนะจังย้ายเด้มุล่ะบ่ไม่ติญาณไม่ติอมัตตะเมแลไม่ลุกล่ะอะยาโมหะจังลุกเด้มุล่ะเออโลดิชินชินไปหนอโตอะยินโนอะไม่ชินเวตะกาได้นองคาลานองคาเซ่หอกกะล่ะနောက်ဘဝဘာဖြစ်မှမသိမှမသိပဲနဲ့ဘာရဲ့ညာရဲ့နဲ့အဲ့လိုလုပ်တာသာဒီမဟုတ်ဘူးလားဟုတ်တလားဟုတ်ပါရဲ့ဗျာအခုအဲ့ဒီဘဝမပြောင်းဘူးလားပြောင်းတယ်လားဟုတ်ပါရဲ့ဗျာပြစ္ဆုတ်ကံကမ္မဘဝဖြစ်သွားတယ်ဘာဖြစ်သွားတော့ပြစ္ဆုတ်ကံမ္မဘဝဟိုအတိတ်ကဟာဒီယူသေးလားယူပါဘူးဗျာမယူတော့ဝိသိကိစ္စတွေဘာတွေဖြစ်သေးလားဖြစ်ပါဘူးဗျာအဲ့လိုမှတ်တာအဲ့ညာကအဲ့လိုညာတော့ဟုတ်ကဲ့လားဟုတ်ပါဒီလိုညာတော့ဒီအခုတဏှာတို့ဘာလို့ရှိသေးလားရှိတော့ပါဘူးအဲအဲ့ဒါဒိဋ္ဌောမြင်ပြုဏကေယနာကာယိတိတဲ့နောက်တစ်ပံဒီလိုအိမ်ကိုရှင်းလျှောက်ရလိမ့်မယ်မဟုတ်တော့ဘူးဒကာကြီးတို့ဒေါသဖြစ်ရင်ခွေခန္ဓာကိုလျှောက်မှာမရဲစားတိုင်းလျှောက်မှာဟုတ်လားဟုတ်ပါဘူးအပြိတာခန္ဓာကိုလျှောက်မှာဒီနေ့ကဒီသားတိုင်းရှိတာပြစ္ဆုတ်ပံနေယူနော်ဟုတ်ပါဘူးခိုးတဲ့မှာဒီထဲမှာအပုညာပိသင်္ခါရမပါဘူးလားပါပါဗျာပုညာပိသင်္ခါရလည်းမပါဘူးလားပါပါဗျာအာနိသာပိသင်္ခါရလည်းမပါဘူးလားပါပါဗျာဒီအဝိဇ္ဇာကြောင့်နတ်တေဇမားတွေလည်းဒီဝင်နေတယ်အခုတည်းမဖြစ်ဘူးလားဖြစ်ပါဗျာအခုတည်းဖြစ်တာယူတော့ဟိုနောက်ဘဝတွေမှာဖြစ်တာကိုမယူပါဘူးဟုတ်တယ်မို့လားပါပါဗျာအဲဟိုကဘုရားဟောမဟုတ်ဘူးဟိုဇမားတွေဘာတွေကြတယ်သူတို့ယူနေသူတို့ဟောတာဟုတ်တယ်မို့လားပါပါဗျာအခုကပြစ္ဆုတ်ပံကမ္မပေါ့အဲ့လိုကြီးမိဗလားကြီးပါဘူးပဋိစ္စသမုပ္ပါကလည်းပြစ္ဆုတ်ပံပဋိစ္စသမုပ္ပါပဲ။ဟောရောဟာရင်မဟုတ်ဘူး။ဒါတဲ့တော့ဘာတော့ပါတယ်။ဘာညာနဲ့ပေါ့ဆုံးပါတယ်။ဒါမှလည်းအယူကအဲ့လိုယူနေတော့အိန္ဒုအယူလိုဖြစ်နေမဟုတ်ဘူးလား။ဟုတ်ပါဘူး။အခုဟာကတော့ဘုရားပါကအစ်စ်အမှန်ယူတဲ့အယူလိုဖြစ်နေတယ်။ဟုတ်ကဲ့လား။ဟုတ်ပါဘူး။အဲ့လိုလည်းရှင်းရှင်းပေးရှင်ကျင်တတ်ပလားတတ်ပါပါဘုရားပြစ္ဆုတ်ပံကာမဘဝကိုလေမှန်ပါဘုရားဘဝကအတိတ်ကာမဘဝမှန်ပါဘုရားကိုသိသလားမသိပါဘူးမသိဘဲနဲ့ယူတာဘာတော့စိတ်တစ္စာမှန်ပါဘုရားဒိဋ္ဌိဒိဋ္ဌမတ္တဆိုတာမှာအယူမဟုတ်လားမှန်ပါဘုရားအဲ့ဒါကသေဝိတ္တပါမေဝေအတ္တတရားလေပြစ္ဆုတ်ပံကဟောဟာကအတေဝိတ္တပတရားဟုတ်ကဲ့လားဟုတ်ပါပါဒါကမဂ္ဂင်၈ပါးနဲ့သွားတယ်ဟာဟုတ်ကဲ့လားဟုတ်ပါပါအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယသင်္ခါရအဲ့ဒါလေးသောတော်ပေးရင်ဓမ္မကြီးတို့လည်းဉာဏ်မိတာလေဟုတ်ကဲ့မလားပစ္စုပန်ကံဆိုတာရိပ်မိပလားဟုတ်ပါပါအခုစိတ်ဆိုးရင်အခုကံနော်အခုဖြစ်တယ်နော်အခုຢາກဖြစ်လို့ရှိရင်အခုပြိတ္တာဖြစ်တာပဲဟုတ်ကဲ့လားအခုဒါဒီလှူတဲ့တန်းနဲ့ဆိုရင်လည်းနတ်တွေပါလေဖြစ်တာပဲနတ်ဖြစ်တော့ဓမ္မကြီးတို့တတ်တတ်ပြန်မနေရဘူးလားဝိတ္တေစားတယ်လူတယ်တန်းတယ်ဆိုတော့ဥပုသ်ဆောင်တယ်ဆိုတော့ဓမ္မအဲ့ကြီးမရှိရင်အဝတ်ကလေးရှော့ပြီးဥပုသ်ဆောင်တာဓမ္မကြံ့နာတတ်တတ်ရှင်းရှင်းသွားဆောင်တယ်မို့လားအဲ့လိုတတ်တတ်ပြန်နေဖြစ်တယ်အဲ့ဒါကုသိုလ်ကံအကျိုးပဲအကုသိုလ်ကြံကတော့မြင့်မြင့်နှောင်းနှောင်းမဟုတ်လားအခုထေရတော့ကြည့်လိုက်ပါလားအဝိဇ္ဇာတွေကောက်မလားတက်တော့အဲလိုဟာမျိုးဖြစ်သွားတယ်ဒါကြောင့်ပြစ္ဆုတ်ပါကံကိုပြစ္ဆုတ်ပါကမ္မဘဝဟုတ်ကဲ့လားအဲ့ဒါလေးနှလုံးသွင်းပေးလိုက်လို့ရှိရင်ဟိုဟာတွေပျောက်မကုန်ဘူးလားအဲငိမ့်မတော်ဘူးလားငိမ့်ပါပါအဲပြစ္ဆုတ်ပါကမ္မဘဝအခုတည်းကံဖြစ်ကြလားမဖြစ်ဘူးဆိုရင်ဟောပြစ္ဆုတ်ပံကံမဖြစ်သားဖြစ်မှကိုယ့်အကိုသိတယ်။ဟိုအတိတ်ကဟာကြီးတွေရောအနာကဖြစ်မှလားဟဲ့ဘာလားဟဲ့ဆိုတော့ဝီစီကိစ္စတွေဘာကြီးကြောက်လန့်မနေဘူးလား။မှန်ပါပါ။ကြောက်လန့်နေတော့ကြောက်တော့ကြောက်တာဘာတော့မှန်ပါပါ။အဲ့လိုဖြစ်သွားတာပေါ့။ဟိုပြစ္ဆုတ်ပံကံကျန်တော့ဘာကြောက်ကြလို့နေတော့မှန်ပါပါ။မှန်ဒုနဲ့ရိုက်တော့ဟောတယ်ဒုနဲ့ရိုက်တော့ပင်နဲ့ဒုနဲ့သာရိုက်သေးတာဓာတ်နဲ့မှမဖုတ်သေးဘူးနဲ့ဓာတ်နဲ့ခုတ်တော့ရတယ်ဓာတ်နဲ့ခုတ်တော့ရတယ်ဟာအရင်တော့ဘုရားလက်ထက်တုန်းကကိုယ့်ဟာကိုတတ်ရတယ်ဒါခုတော့ကိုယ့်ဟာကိုမတတ်ရဘူးတော့သူကတတ်ပြီးတော့ငါငင်းငင်းလေးအေးတာပေါ့ပုံတော့ဝါဒတော့မကြဘူးလားအဲနာကရှိသေးလားရှိတော့ပါဘူးအဲအဲ့တော့နာကမရှိရင်ဒကမာကြီးတော့ဘယ်ရောက်သွားတော့ရှိမှာမရှိပါဘူးပထမဆုံးနဲ့ဖြစ်သွားတယ်
ရိပ်မီလားအပိစ္ဆောပံကမ္မဘဝအခုသောတာဖြစ်အခုခွဲဖြစ်အခုဝက်ဖြစ်ဟုတ်ကလားအခုဟာနော်ဝင်နေတယ်မဖြစ်တာအခုတည်လိုက်လို့ရှင်အခုအဲ့ဒါပဲဖြစ်မှာမဝက်ပဲခွဲဖြစ်ဖြစ်မှာပဲအဲ့ဒါပိစ္ဆောပံပိစ္ဆောပံတည်လိုက်လို့ရှိရင်အနာဂတ်ကိုသိတယ်ပိစ္ဆောပံကသောတာတွေဘာတွေမဖြစ်ဘူးဆိုရင်အနာဂတ်ဘာပြောမှာတော့အခုမှမဖြစ်ဘဲနဲ့အနာဂတ်ပြောမှာလားအဲ့လိုညာနေပါတယ်ထုတ်ရတယ်ထုတ်မှဘာဘဝဖြစ်သွားတော့ပစ္စုပ္ပန်အဲအနာဂတ်ကမ္မဘဝဖြစ်သေးလားဖြစ်ပါဘူးအတိတ်ကမ္မဘဝကိုဖြစ်သေးလားဖြစ်ပါဘူးအဲပစ္စုပ္ပန်ကမ္မဘဝဆိုတာမချုပ်နိုင်ဘူးလားချုပ်နိုင်ပါဗျာအဲတဏှာနဲ့နောင်မလုရတော့ဘူးတဲ့ဟုတ်ကြလားဟုတ်ပါဘူးဗျာသာသာရဂွေတန်တော့သာသာရဂွေတန်တော့ဒုက္ခဇာတိပုဏာပုဏံဒုက္ခဇာတိပုဏာပုဏံကာကာရကဒိဋ္ဌောတိကာကာရကဒိဋ္ဌောတိပုဏခယနာကာဟိတိပုဏခယနာကာဟိတိအဲနောင်မလုရတော့ဘူးဆိုတာအဲ့ဒါပဲတွေ့တွေ့ကြည့်နော်သဗ္ဗတေဖာသူကပက္ခသဗ္ဗတေဖာသူကပက္ခအလုံးစုံတော့အိမ်အချင်းရနေတွေဖြစ်လိုက်ပြီတဲ့သင်္ခါရတွေဓာတ်တွေကိုသင်္ခါရတွေဓာတ်တွေဖြစ်လိုက်ပြီရဲ့ရိပ်မီလားအဝိဇ္ဇာပြီးတော့သင်္ခါရကုသိုလ်အကုသိုလ်ဆိုမပါဘူးလားပါပါဗျာအဲ့ဒါဖြစ်လိုက်ပြီတပ္ပတေဖာသူကပက္ခသဗ္ဗတေဖာသူကပက္ခအိမ်ချင်းရနေတွေကိုဖြစ်လိုက်ပြီခါကူတံဝိသင်္ခတံခါကူတံဝိသင်္ခတံသာကူတံဆိုရအင်းရဲ့ခေါင်းမုတ်ခေါင်းချုပ်ကြီးကိုလည်းဖြစ်လိုက်ပြီဟုတ်ကလားအဲ့ဒါလူတွေလည်းဖြစ်တာကိုပြောနေတာဒကာကြီးတို့တကယ်ဟုတ်တယ်နော်သာကူတံဝိသင်္ခဝိသင်္ခါရကတံစိတ်တံဝိသင်္ခါရကတံစိတ်တံစိတ်တံစိတ်တိစိတ်တံစိတ်တိဝိသင်္ခါရကတံဝိသင်္ခါရကတံပြုပင်ဉာဏ်ကင်းတော်ပြုပင်ဉာဏ်ကင်းတော်ကင်းတော်နိဗ္ဗာန်တော်ကင်းတော်နိဗ္ဗာန်တော်ပြုပင်ဉာဏ်ကင်းတယ်ဆိုရိပ်မိလားသင်္ခါရမဖြစ်ဘဝတဏမဖြစ်တော့ဒီကာမဘဝမဖြစ်တော့အဝိမဇ္ဇာမဖြစ်တော့ဒီသေတိကံဓာမဖြစ်တော့ဒီနာလေးတဲ့ပြစ္ဆုတ်ပံလေးတဲ့နော်ကိုယ်တွေပါတဲ့အရှင်ရှင်ငေါငေါကြီးတွေသွားပြီးတော့မလုံနဲ့ဟုတ်လားအပြစ္ဆုတ်ပံလေးတဲ့ပြစ္ဆုတ်ပံလေးတဲ့ခုပြောနေတာနော်ကာကာရကဝေတံတော်ကာကာရကဝေတံတော်ဒုက္ခဇာတိပုဏာပုဏံဒုက္ခဇာတိပုဏာပုဏံကာကာရကဒိဋ္ဌောတိကာကာရကဒိဋ္ဌောတိပုဏကေယနာကာဟိတိပုဏကေယနာကာဟိတိသဗ္ဗတေဖာသူကဘက်ကသဗ္ဗတေဖာသူကဘက်ကဟာကူတံဝိသင်္ခတံဟာကူတံဝိသင်္ခတံအဲအဝိဇ္ဇာကြီးကိုဖြတ်ပြန်ပြီပါဘောလေဟုတ်ကဲ့လားကာကူတံဝိသင်္ခတံကာကူတံဝိသင်္ခတံဝိသင်္ခါရကတံစိတ်တံဝိသင်္ခါရကတံစိတ်တံအဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယသင်္ခါရသင်္ခါရဝိဇ္ဇာပစ္စယဝိဇ္ဇာပစ္စယဝိသင်္ခါရဝိသင်္ခါရကဲဒီကရင်ပြစ်တာအဝိဇ္ဇာအဝိဇ္ဇာဖျက်ပြလိုက်ပြီးတော့ဝိဇ္ဇာပဲဖြစ်သွားတာပေါ့မဟုတ်လားမှန်ပါဗျာအဲ့ဒါဒီကိုပေါ်အောင်ကြံလို့ဟုတ်ကလားမှန်ပါဗျာဝိသင်္နာကကတံစိတ်တံဝိသင်္နာကကတံစိတ်တံတဏ္ဏံခယမိစ္ဆကာတဏ္ဏံခယမိစ္ဆကာအဲဒါတဏ္ဏံတဏ္ဏရောဤတဏ္ဏံတဏ္ဏရောဤခယံကုံညာကိုခယံကုံညာကိုကုံညာဖြစ်သောနိဗ္ဗာန်ကိုကုံညာဖြစ်သောနိဗ္ဗာန်ကိုတဏ္ဏကုံနေဆိုရင်စိတ်မဆိုးတော့ရိမ့်မိလားမှန်ပါဗျာစိတ်ဆိုးတာကတဏ္ဏကြောင့်စိတ်ဆိုးတော့ဝစီကံဖြစ်တယ်မို့လားမှန်ပါဗျာမနောကံဖြစ်တယ်မို့လားမှန်ပါဗျာအဲဘဇက်ကမထွက်လို့ရှိရင်မနောကံဘဇက်ကထွက်ရင်မနောကံလက်နဲ့ပုတ်ရင်အဲဒီထဲမှာမနောကံတောင်စိတ်မဆိုးဖြစ်တော့အဝိဇ္ဇာကခုံချုပ်ဖြစ်လိုက်ကလေးအဲ့ဒါလေးကိုညွတ်ညွတ်ပေးဟုတ်ကလားမှန်ပါဗျာနေကဇာတိတန္တာရံနေကဇာတိတန္တာရံတန္တာဝိတအနိဗ္ဗိတံတန္တာဝိတအနိဗ္ဗိတံသောဇံငါးကောက်နေကဇာတိတန္တာရံတန္တာဝိတအနိဗ္ဗိတံနေကဇာတိတန္တာရံတန္တာဝိတအနိဗ္ဗိတံနေကဇာတိတန္တာရံတန္တာဝိတအနိဗ္ဗိတံအဲ့ဒါသိလားအဲ့ဒါရှားနာဘဝရှားလာပြီးတဲ့ဘဝကဒီဟာတရားကိုကိုယ်ပါဇက်တဲ့နေရာကြီးဘဝကြီးဟုတ်ကလားမှန်ပါဗျာအဲကိုယ်ပါဇက်တဲ့အပြင်ဖြစ်နေတာဒီကိုဟိုသွားရှားနေလို့ရမလားမှန်ပါဗျာဒီကကာယ ानु ပတနာနဲ့ကိုယ်ဘဝကိုယ့်ဟာကိုရှားလိုက်တာမတွေ့ဘူးလားတွေ့လားတွေ့ပါဗျာ
ธรรมานุปัตตนากายานุปัตตนามุล่ะနေကဇာတိတန္တာရံနေကဇာတိတန္တာရံတန္တာဝိတ္တအနိဗ္ဗိတံတန္တာဝိတ္တအနိဗ္ဗိတံခါကာရဂဝေတံတောဒုက္ခဇာတိပုဏာပုဏံခါကာရဂဝေတံတောဒုက္ခဇာတိပုဏာပုဏံဟောရရှံနေကဇာတိတန္တာရံတန္တာဝိတ္တအနိဗ္ဗိတံခါကာရဂဝေတံတောဒုက္ခဇာတိပုဏာပုဏံငါကောကဒိဋ္ဌောတိသာသာကဒိဋ္ဌောတိအတန်ကပဇာကဆိုလိုက်ကရဟကကဒိဋ္ဌောတိဆိုတာအိမ်ကိုဆောက်လုတတ်တဲ့သူကိုမြင်ပြီလို့ဆိုရင်ကိုယ်ကလည်းဝိနည်းကအိမ်ဆောက်လုတတ်တဲ့သူမြင်အခုဝစီကံအိမ်ကြီးဆောက်လုတတ်မို့လားမှန်ပါဗျာဆောက်လုတဲ့ဟာဘူတော့သာသာပါဗျာရှဲတဲ့ရှဲတာကဘာကြီးတော့အိမ်ကြီးရှဲတာဘုရုတော်ရှဲတော့သာသာပါဗျာအဲ့ဒီရှဲတာကဘာကြီးတော့အိမ်ကြီးแค่เจ้าก็บรรลุแล้วตนาเออตนาก็บรรลุได้ถึงแล้วเออเออเดี๋ยวญาณเนี่ยแหละไอ้หลุตั้วมาโดมรุจิตกมาอีโดอ่ะญาณก็ไม่ตั้วหูโหโลฮ้อฮ้อนี่ก็ไม่อยากไอ้หลุก็ฮ้อมาถ้าโดมไอ้จะไม่เป็ดผู้อายุจีดีแล้วตกมาอีเสียหลุดออกบาသာကာရကဒိဋ္ဌောတိသာကာရကဒိဋ္ဌောတိသိနာခေဟာနာကာဟိတိသာကာရကဒိဋ္ဌောတိသူချဲတာတွေပါတယ်ငောက်တာတွေတော့မလုပ်တော့ဘူးရဟုတ်လားတပ္ပတေဖာတုကဘက်ကသာကာရကဖာတုကဘက်ကဆိုရရှံသာကာရကဖာတုကဘက်ကဖာတုကဆိုအချင်းရနေတွေကိုပြောတယ်ဖာတုကဘက်တော့အဲ့ဒါကိုဖြစ်တယ်တေခါရကိုခေါ်တယ်အချင်းရနေဆိုတာတေခါရခေါင်းဥစ္စာကအဝိဇ္ဇာကိုခေါ်တာအေးကြီးနော်ဥပမာနဲ့ပေးနေတယ်နော်မြတ်စွာဘုရားကမြတ်ဒကမာကြီးတို့စိတ်ဖြစ်တာစိတ်ဖြစ်တာတဏှာကြီးနဲ့မရမလို့ခြင်းမူလားလက်မထခြင်းမူလားအဲ့ဒါဘာလုပ်နေတာတော့အိမ်ချောင်းနေတာဘာဖြစ်လို့အိမ်ချောင်းတော့တဏှာကြီးတို့လက်ထခြင်းတာအဲ့ဒါအိမ်ချောင်းတာရိပ်မိလားနောက်အိမ်မရှောက်ဘူးလားကိုယ်အိမ်ဝက်အိမ်မရှောက်ဘူးလားအဲအဲ့လိုဟာကြီးရှောက်ပြောနေတာညာကတော့ညာတကယ်ကြီးမှတကယ်အန္တနောညာမကြည့်လို့ရှင်ရနောညာတော့မလိုက်နိုင်ဘူးမလိုက်နိုင်လို့ရှင်ကြမ်းနေတတ်တယ်လိုက်နိုင်အောင်ရှောက်အောင်ဟုတ်ကဲ့လားသိကြိုးစားပြရမယ်ပက်ဆံမောင်ရအောင်ကြိုးစားပြတာဒီတော့ကလေးကိုဘာလို့မရအောင်အဲ့တော့ရအောင်ကြဲဟုတ်ကဲ့လားခါကာရကဂဝေတံတော်ခါကာရဂဝေတံတော်ပြီးတော့ကောင်ခါကာရဂဝေတံတော်ကာရကဒိဋ္ဌောတိခါကာရဒိဋ္ဌောတိပုဏ္ဏခေဟနာကာဟိတိပုဏ္ဏခေဟနာကာဟိတိသဗ္ဗတေဖာတုကဘက်ကသဗ္ဗတေဖာတုကဘက်ကသာကူတံဝိသင်္ကတံသာကူတံဝိသင်္ကတံအဲအိမ်အခေါင်မောချုပ်ကြီးကိုဝိသင်္ကတံဖျက်ဆီးပြလိုက်ပြီအဲ့ဒါဘုအဝိဇ္ဇာပြလိုက်တော့ဒီကသင်္ခါရလာလေလားဝိသင်္ခါရကတံစိတ်တံဝိသင်္ခါရကတံစိတ်တံအဲ့ဒါပြုပြင်ရင်ကင်းသွားတဲ့စိတ်ဟာတဏနာခယမစ္စကာတဲ့တဏနာခယမစ္စကာတဏကုံရင်နိဗ္ဗာန်ရောက်သွားပြီဒီကဘာတော့ဖြစ်တာကတဏနာတဏဘာဖြစ်တာတော့ဒီကတဏကုံတော့ဘာဖြစ်တာတော့ရောသွားတာအဲအဲ့ဒါပဲဖြစ်စားလေတာဒါလည်းဒါပဲလေးစားသမုပ္ပါခူးဆိုင်တဲ့တော်ကြောင့်သာသုသာသုအဲပြည့်စုံပံရာမဘွားစားတဲ့ပရိစ္ဆာသမုပ္ပါကိုပြောတယ်ဟုတ်ကလားသွားသွားသွား